ခင်စင်ကြည်သည်မီးလောင်သည့်ဒဏ်ရာကြောင့်ဆေးရုံတွင်သုံးလခန့်နေပြီးနောက်ယောဂါပျောက်သည်ဖြင့်ဆေးရုံမှဆင်းလာလေ၏ခင်စင်ကြည်၏ရုပ်လက္ခဏာမှာရှေးခါကနှင့်အလင်းမတူကြေတကိုယ်လုံးအမာရွတ်တို့ဖြင့်ဖြစ်၍ခရူသင်းဆွဲပြီးတကယ်သို့ဆွတ်ဆွတ်ဖြူလျက်မျက်နှာ၌လည်းမျက်လုံးမှသည်နှာခေါင်းသို့ဖြတ်၍မေးသို့ထိအောင်အမာရွတ်ကြီးတစ်ခုသည်အရေချင်းပြတ်၍လူရုပ်ကိုမျှမမှတ်မိနိုင်အောင်ရှိလေ၏မျက်လုံးသည်လည်းအမာရွတ်ရှိသည့်အတွက်တစ်ဖက်ချင်းကျဲနေပြီးတကယ်သို့ရှိသည့်ပြင်ရှည်သွားတစ်ချောင်းသည်လည်းကျိုးသွားသည့်ဖြင့်စကားပြောသည့်အခါ၌လေထွက်ကုန်၏သဘင်သည်လည်းမီးလောင်သည့်ဖြင့်တထွာကန့်မြသာကြံရှိ၍အချို့နေရာတို့၌ပွက်၍ဖြူလျက်ရှိကုန်၏မီးလောင်သည့်ဒဏ်ရာကြောင့်ဤကဲ့သို့ရုပ်ပြက်ဆင်းပြက်ရှိနေသည့်အတွင်မိမိတေပြီးဟုသတင်းစာတွင်ရိုက်ထားပြီးဖြစ်သည့်အတိုင်းမိမိနှင့်ရှေးခါကတည်ကျွမ်းမှုသောသူတို့နှင့်တွေ့ဆုံမိကမိမိအားမမှတ်မိစေလို၍ရုပ်ဆင်းကိုပြက်တထက်ပြက်စေရန်ကြံဖန်၍ဝတ်စားလေ၏သဘင်ဖြူသွားကြိုးတကိုယ်လုံးဆွတ်ဆွတ်ဖြူလျက်မျက်နှာတွင်အမာရွကြီးကန့်လန့်ဖြက်လျက်မျက်စိသည်လည်းတစ်ဖက်ချင်းကျယ်ဖြစ်နေတော်လဲကိုလုံးကိုပေါင်းနှင့်မျက်နှာထားတို့မှာရှေးကကဲ့သို့ရှိသေး၍၎င်းတို့ကိုလည်းပြက်စေရန်ခင်စင်ကြည်သည်မိမိနှင့်မတော်အချိုးအစမကျသောဝတ်စားတို့ကိုရှေးရှေးပွားပွားချုပ်၍ဝတ်ဆင်ပြီးလျှင်မျက်စိကိုလည်းလူမမြင်စေရန်မိကိုယ်ရောင်မျက်မှန်တစ်ခုကိုအစင်မပြတ်တက်လျက်ထားလေ၏ခင်စင်ကြည်သည်ဆေးရုံမှဆင်းပြေးသည့်နောက်ရန်ကုန်မြို့မိန်းကလေးကျောင်းတစ်ကျောင်း၌ကျောင်းဆရာမတစ်ယောက်လက်လက်သည်ဟုသတင်းစာတွင်တွေ့ရှိသဖြင့်ရှောက်ထားလိုက်ရာ၎င်းအလုပ်ကိုရရှိလေ၏ထို့နောက်ဆရာမအဖြစ်နှင့်လုပ်ကံ၍တနေ့ခန့်ကြာရှိရာအခြားဆရာမတို့နှင့်ပေါင်းသင်းဆက်ဆံခြင်းမရှိဘဲမိမိ၏ဝတ္တရားကိုသာခြေပုံအောင်လုပ်ကံပြီးလျှင်အလုပ်ပြီးစီးသည့်အခါတို့၌တယောက်တည်းထိုင်လျက်ဖြစ်စေမိမိ၏တပည့်မိန်းကလေးများနှင့်စကားပြောဆိုလျက်ဖြစ်စေနေလေ၏တပည့်မိန်းကလေးတို့မှလည်းမိမိ၏သမီးခင်မကြီး၏အရွယ်ကလေးများပါရှိသည့်ဖြင့်ခင်စင်ကြည်သည်၎င်းတို့အားများစွာချစ်ခင်ကျင်နာ၍အကလေးတို့သည်ဆ iam မနှင့်အကျွမ်းတဝင်ရှိကြကုန်၏အခြားဆ iam မတို့လည်းခင်စင်ကြီးအမူအရာကိုထူးဆန်းသည်ဟုအောက်မေ၍ဆ iam မတယောက်ကအခြားဆ iam မတယောက်အားဘယ်နဲ့လဲရှင်နောက်မှရောက်လာတဲ့ဆ iam မကတဲ့ပြီးစကားနေပါကလားသူ့ဘာသာသူနေခြင်းတဲ့သဘောရှိတယ်မှတ်တယ်ဟုတ်တယ်ကျမတို့နဲ့ရောရောနှွန်းနှွန်းမနေခြင်းဘူးထင်တယ်သို့တော်လည်းစခန်းကြီးလိုလည်းမဟုတ်ပါဘူးရှင်ဒီနေ့ကကျမလိုချင်တာကလေးတစ်ခုရှိလို့တော့ပြီးငါတော့အမေပြာပြာတလဲပဲငါလိုက်ရှာတယ်စခန်းတော့မကြည့်ရှာပါဘူးသူ့ဝါဒနာမဟုတ်ထင်ပါရဲ့ရှင်ဒါနဲ့ဒီပါရဲ့ရှင်တို့တော့လဲသူ့ဝိထာစားတာကပဲ့နေလေရှင်အလုံးရက်ကလေးကလည်းအလားသားနဲ့အင်ကြီးကြီးတွေကပဲ့နေပုံကြီးတွေပါလိမ့်မယ်သူ့နဲ့လည်းမတော်ပါဘူးဟုတ်ပါရဲ့ရှင်မျက်နာကအမာယိုကြီးကတော့ရှင်ပြမနေဘူးလားဒီမာရွကြောင့်ပေါ့ရှင်အနှုတ်မတော်တော်ချောမှာနော်တကူလုံးကလည်းခရူသင်းဆွဲတယ်မှတ်တယ်ရှင်နှွေးဘူးလောင်းနဲ့ထင်ပါရဲ့သွားကျူတာကလည်းစိုက်ထားပါတော့ရှင်ပက်ဆက်ဘလောက်ပုံလို့တော့ပက်ဆန်ကုံတာကြောင့်ဟုတ်မယ်မထင်ဘူးပက်ဆန်ကိုနှမျောတဲ့လက္ခဏာမရှိဘူးသူတန်းကအကလေးတွေကိုဟိုဟာဝယ်ပြီးဒီဟာကလေးဝယ်ပြီးနဲ့အင်မတန်ကလေးချစ်တဲ့လက္ခဏာရှိတယ်။ကျမဖြင့်စကားနဲ့ပင်မဲ့ဒီဆ iam မကလေးချစ်ပါရဲ့ရှင်။သူကဒီနေရာအမြဲမဟုတ်တာခက်တယ်။ကိုခွင့်ယူသွားတဲ့ဆ iam မကရှေ့လာခွင့်စီမယ်ဆိုပဲ။ဒီလိုပဲကြားတယ်။တနောင်းပါတယ်တော့မသွားစီချင်ပါဘူး။အနည်းတနိုင်ခင်စင်ကြည်သည်ကြောင်းဆင်းပြီးသည့်နောက်ဝင်းအနီတယောက်ထဲအညောင်းပြေလမ်းလျှောက်လျက်နေရာမိမတယောက်သည်ခင်စင်ကြည်ကိုမြင်လျင်အလိုရှင်တင်ရောက်နေပြီလားဘာလုပ်နေသလဲဟုတ်မေးလေ၏၎င်းမိမမှာရန်ကုန်ဆေးရုံတွင်ခင်စင်ကြည်အားပြုစုကြည့်ရှုရသောဆ iam မအေးမြင့်ဖြစ်လေသည်မအေးမြင့်သည်ရန်ကုန်သို့မရောက်မီမန္တလေးဆေးရုံတွင်ဆ iam အဖြစ်နှင့်နေထိုင်ဖူး၍မိမိရှိဤမောင်မောင်ဘချိုလှဲ့ဘူးသောဥပဒါဤသမီးဆ iam မကလေးဖြစ်လေသည်ဂျမဆေးရုံကဆင်းရင်ကလေးကဒီမှာเจ้าဆ iam လှုပ်နေတယ်ဂျမလေးမန္တလေးကတငယ်ချင်းဆ iam တယောက်နဲ့မနေ့ကမှပြန်လာတယ်မန္တလေးဘယ်ရက်မှတည့်တယ်လဲတောင်ပြင်မင်္ဂလာစင်းနာမယ်တည့်တယ်
哦，水庙庙是的啦，水庙罗么是吧？不行，这嘛应该蛮厉害哇！哎，这家内部的是，这嘛比地位的那么员工漂亮的是蛮厉要不啦？要不吧耶？没有大家多呗。但呢，爱的张边嘛呗，心里沟通面就熟啦，对的啦。没地方你帮我们拉线，都也苦，没嘛也忙，忙吧就不。这嘛阿皮达达，阿苦张，没米地吧不，米吧是多地个。阿苦没嘛个，别丢人嘞，没米嘞。现啊，现没嘛了，这个也不然么的。这买这没嘛事，连别比天空那路两个单元的来别的嘞，咋来点好啦？加班也行，哎呀，没嘛呢，可丽蕊真也这么好了，真也这真你个，这嘛曼德里要不得走路，各种面个，这嘛皮地的长辈家西路嘞，因可路大亚地嘞，应该玩也行，可丽蕊，嘛家也喏，你要加入嘛吧耶，只要下边这么嘛不，别可丽哈嘞些，开嘛机走人了。เข็มมาจีลูกป้าบอกนะโอ้เนียวเข้าใจมิ้นเนี่ยสุราเปียวลูกกูมาตรียาเลยตู้ไม่มาช่วยตัวเองยามมาเว้ยตู้มีเนี่ยแม่ก็เข็มป้าลูกเข็มมาจีกูบ้ามาจีลูกยังไงแต่เด็กตู้เอเยไม่มาก็เข็มเซนจีสูเข็มมาเอ้เช่นเนี่ยแม่ก็จะว่าไม่ตัวลูกไม่เข็มจีเลยโอ้เข้าละจะบอกว่าเช่นนั้นแม่เนี่ยดูเรียนแม่รู้ไม่ดูเบิกูท่านเนี่ยมามาเรียกคลีกับเบิกคลีเลยใช่คือมามจีสูเอทมาเอ๋เสียวิงอาเบียวรอเอสูน่ารู้เบียวเลยเอคลีจีอะไรเดออาไม่เอาบาบูเช่อาแต่เช่นแม่ไม่เช่นมาผู้เปียวบีอยู่ชาสกาอเนงเงဆက်လက်ပြောဆိုကြပြီလင်မအေးမီလဲပြန်သွားလေသင်စင်ကြီးမှာအိမ်မထွက်ခွာလာခဲ့သည့်နေ့မှာစ၍မိမိအကလေးများအားလွမ်းစွလျက်ရှိနေစဉ်ဆရာမမအေးမြင်ပြောသွား၍မိမိ၏တားအကြီးခင်မောင်ကြီးသည်အဆုတ်နာယောဂါဖြစ်နေသဖြင့်၎င်းယောဂါနှင့်ပင်တည်မိအကြောင်းကိုကြားရပြန်လေပင်များစွာစိတ်နှလုံးမချမ်းသာ၍မိမိ၏အကလေး၌ယောဂါကဲ့ရောက်မိအစမိမိ၌ကဲ့ရောက်၍တည်ရလျင်ကောင်းလေစွာအကယ်၍ခင်မောင်ကြီးသည်မအေးမြင်ပြောသွားသည့်အတိုင်းဤတောင်မှတက်နိုင်ရန်မရှိသည်မှန်လျင်မိထွေးနှင့်နေရရှာသည်ဖြစ်၍မိခင်ကဲ့သို့ယူရပိုက်ထွေးအရေးယူမိသူမရှိသဖြင့်မိမိသည်အနီး၌နေထိုင်၍အကလေးအားပြုစုရပါလျင်ကောင်းလေစွာဟုအောက်မေးစိတ်ကူးမိလေ။ကျောင်းဆရာမအလုလည်းခိတ္တအလုံးမြတ်သာဖြစ်၍အလုရက်စီလူနီးရာတွင်ရှင်စင်ကြီးသည်သတင်းစာကိုလှန်၍လက်လက်သောအလုံးများကိုကြော်ညာသည့်စာရွက်ကိုကြည့်ရ။အိမ်တွင်ကလေးနှစ်ယောက်ကိုစာသင်ရန်အင်္ဂလိပ်စာ9တန်းအောင်သောဆရာမတစ်ယောက်အလိုရှိကြောင်းထမင်းကျွေး၍နေရန်အခန်းပေးသည့်ပြင်လကတစ်လ30အောက်ပါလိပ်စာအတိုင်းရှောက်ထားရမည်။မန္တလေးမြို့တောင်ပြင်စီဗီလိုင်းရဲ့ရှေ့နေမောင်ထွန်းမြတ်ဟုပါရှိသည်ကိုတွေ့ရလေ၏။ရင်စင်ကြီးသည်သတင်းစာကိုကန်၍စိတ်ကူးမိသည်မှာမိမိဝန်းစာအတွက်အလုပ်တစ်ခုကိုရှာရမည်ဖြစ်သည်လေတကြောင်းအကလေးမချမ်းမမာသည်ကိုပြုစုလိုသည်လေတကြောင်းမန္တလေးကအသည့်မိတ်ဆွေများနှင့်လမ်းတွင်တစ်ချိန်တစ်ချိန်တွေ့ဆုံကြတော့လေမိမိအားအလေးမမှတ်မိသည့်ဖြင့်အခြားသူတို့လည်းမိမိအားမှတ်မိနိုင်ရန်မရှိသည့်ဖြင့်သတင်းစာတွင်လည်းမိမိတည်ဆုံချောင်းကြီးညာပြီးဖြစ်၍အစုံတယောက်သောသူမျှဤကဲ့သို့အယုတ်အဆင်းမရှိသောဆ iam မသည်တေလွန်သူခင်စင်ကြီးဖြစ်သည်ဟုမှတ်ထင်နိုင်ရန်အကြောင်းမရှိဟုယုံကြည်စိတ်ချသည်လေတကြောင်းဤအကြောင်းကိုတွေးတောဆင်ခြင်းက၎င်းအလုပ်ကိုစတင်ရန်ကြံစီမိလေ၏အကယ်၍တနည်းနည်းအားဖြင့်မောင်ထွန်းမြတ်ကဖြစ်စေ၎င်းထက်မျက်စီစူးသောအမကြီးမကျန်းပုံကဖြစ်စေမိမိသည်ခင်စင်ကြီးဖြစ်ကြောင်းရိပ်မိခဲ့ပါလျင်မည်သို့ရှိပါမည်နည်းဟုအောက်မေ့မိပြန်လေခင်စင်ကြီးသည်တွား၍တော်ပါမည်လားဟုအကြံရခက်လျက်ရှိပြန်လေ၏တို့ရာတွင်အကလေးသုံးယောက်ကိုမြင်ကျင်သောဆန္ဒသည်သာ၍ပင်အားကြီးပြန်သည်ဖြစ်၍မည်သို့ပင်ဖြစ်စေစွန့်၍သွားတော်မည်ဟုစိတ်နှလုံးကိုဒုံဒုံချပြီးလျှင်မက်ခင်ကြီးဟုနာမည်တက်လျက်လက်ရည်ကိုဖြတ်ရေး၍စားတစောင်ကိုမောင်ထွန်းမြတ်ထံပို့လိုက်လေ၏။ကျောင်းဆရာကြီးဖြစ်သူကလည်းခင်စင်ကြီး၏အလုပ်ကိုသဘောကျ၍အမြဲနေရာတစ်ခုကိုပေးလိုတော်လဲနေရာမရှိသေးသဖြင့်
မပြေးရသည့်အတွက်ကောင်းမွန်စွာထောက်ခံရေးလိုက်သည်နှင့်ခင်စင်ကြီးသည်၎င်းလူကိုရရှိလေ၏ခင်စင်ကြီးသည်သွားရန်ရက်နီးလေလျင်မိမိအားမှတ်မိမိကိုဆိုးသည်ဖြင့်ရှေးခါကဝတ်တော်ဝတ်စားရှိသည်များကိုရောင်းချပြီးလျှင်သဘင်ကိုလည်းနောက်ဆက်တွင်ထုံးလျက်ရှေးကားနှင့်အသွင်ကွဲနိုင်သည်များကွဲစီရန်ကြံဖန်၍ဝတ်စားသွားလေ၏သွားမည့်ရက်၌ခင်စင်ကြီးသည်ဆရာမတို့ကိုနှုတ်ဆက်၍မိမိဤတပည့်အကလေးတို့ကိုလည်းမျက်ရည်ဆက်လက်နှင့်တွားရတော်မူအကြောင်းကိုပြောလေလျှင်အကလေးတို့လည်းမိမိတို့ဆရာမဟု၍မအောင်မေ့ကြဘဲမိခင်ကဲ့သို့အောင်မေ့ချစ်ခင်ကြသည်နှင့်ခင်စင်ကြီး၏လုံကြီးကိုဆွဲလျက်ငိုကြကုန်၏ခင်စင်ကြီးလည်းမိမိလာမည့်ရက်ကိုမောင်ထွန်းမြတ်ထံချေနှံရိုက်လိုက်ပြီးဖြစ်၍မောင်ထွန်းမြတ်သည်မိနှင့်နှင့်မောင်များကိုချိုးယံဆေလွှတ်လိုက်သည်နှင့်မန္တလေးဘူဒာယုံတွင်တွေ့ကြရာပစ္စည်းကလေးများကိုမော်တော်ကားပေါ်သို့တင်ပြီးလျင်ထွက်လာကြလေ၏ခင်စင်ကြီးလည်းမိနစ်ကိုမြင်လျင်ဖဲ့နဲ့လည်းဟိမိနစ်ကလေးတွေမာကြရဲ့နော်ဟုမေးလိုက်မည်ပြုရာတတိယသဖြင့်စိတ်ကိုချုပ်တီး၍နေရလေ၏လမ်းတွင်မိနစ်ကဆရာမကိုကျမတခုတတိပေးခြင်း ਨੇ ဒါလေဆရာမစာသင်ရမယ့်ကလေးတွေအကြောင်းကိုဆရာမသိရမဟုတ်လို့သူတို့မိမိအကြောင်းကိုသူတို့မပြောနဲ့ဆရာမရဲ့သူတို့မိမိကသူတို့ကိုပြစ်သွားတာအေးငါကြားတယ်သူတို့မိမိအကြောင်းပြောရင်ကိုကူကလည်းချိန်မှာမဟုတ်ဘူးမိမိကိုအမေအရင်လို့ပြောရမယ်တဲ့ဟုတ်ပြောလင်ခင်စင်ကြီးသည်အသေးနာလျက်ဘာကိုမှပြန်၍မပြောဘဲစိတ်စိတ်နေလေ၏မိုးကလေးသည်လည်းဖွဲဖွဲရွာလျက်ရှိရာမော်တော်ကားသည်ဝန်တော်မင်းဦးကျော်မင်းအိမ်ရှိမှဖြတ်၍လာသည်ဖြင့်မိမိသွားလာနေကြဖြစ်သောလမ်းတို့ကိုမြင်လေလျင်ခြေဟောင်းနှောင်းဖြစ်သူကိုပြန်လည်စဉ်းစားမိသည်ဖြင့်မိနစ်မမြင်စေရန်မျက်နှာလွှဲလျက်မျက်ရည်ကျမိလေ၏မိနစ်လည်းတင်းနေဆရာမပါလေစကားလည်းမပြောအသားကလည်းဘာဖြစ်တာလဲမှန်းလည်းမသိမျက်နှာကြီးကလည်းအနာရကြီးနဲ့မျက်မှန်အမဲကြီးတန်းလို့အသက်လည်းကြီးပုံမရသေးပဲနဲ့စပင်ကလည်းဖြူးနေပြီ။တွားတစ်ချောင်းကလည်းကျူးလို့စသဖြင့်အကဲခက်လျက်လာရင်ပင်အိမ်သို့ရောက်ချလေ၏။မောင်များသည်မော်တော်ကားပေါ်မှဆင်း၍ခင်စင်ကြီး၏ပစ္စည်းများကိုမိနစ်အားခြာပေးနေရာမတ်စောသည်အိမ်ပေါ်မှဆင်းလာ၍"အိုးဆရာမရောက်နေပြီလား။ဒီကြွပါရှင်"ဟုခေါ်၍ခင်စင်ကြီးအားနေရာထိုင်ခင်းပေးလေလျင်"မင်းကတော်ရှိသလား"ရှိပါတယ်ရှင်အခုပဲလာပါလိမ့်မယ်ဘာများလို့ရှိပါသလဲလက်ဖက်ရည်တစ်ခွက်တောက်ချင်တယ်ခုပြော၍မဆောလဲအစီခံတယောက်ကိုမှားပြီးလေမိမိရည်ကိုအကြောင်းချရန်အိမ်ပေါ်သို့တက်သွားလေခင်စင်ကြီးလဲမိမိထံအစီခံတယောက်ယူခဲ့သောလက်ဖက်ရည်တစ်ခွက်ကိုတောက်ပြီးလေမောင်ထိုးမြတ်သည်ရုံးမှပြန်လာလေပြီလောအကလေးတို့လည်းမြည်သည့်နေရာ၌ရှိလေသလားစသဖြင့်စဉ်းစားလျက်အခန်း၏အခြေအနေကိုကြည့်လိုက်ရာမိမိရှိစဉ်ခါကကဲ့သို့လပခန္ဓာစွာပြင်ဆင်လျက်ထားသည်ကိုတွေ့ရသည်ဖြင့်ဤအခန်းဤပစ္စည်းတို့သည်မိမိဤပစ္စည်းမဟုတ်ခြေတော့ပြီမိမိမိုက်သည့်အတွက်ဆုံးဖြတ်၍သွားသည်ဖြစ်သောကြောင့်မိမိကိုယ်ကိုယ်သာလျှင်မိမိအပြစ်တင်ပွဲရှိလေတော့သည်ဟုစိတ်နှလုံးမချမ်းသာရှိရသည်ဖြင့်မဆောလဲမိမိအားတေချာစွာမကြည့်သေးသည်ဖြင့်တေချာစွာကြည့်ခဲ့လျှင်မျက်စီဆူးသောမိန်းကလေးဖြစ်သည်နှင့်ညီသူဖြစ်သည်ကိုရိပ်မိလိမ့်မည်လောဟုစိတ်ပူရသည်ကလည်းတစ်ဖက်ဖြစ်လေ၏ဤသို့စဉ်းစားစိတ်ကူးနေရမှခြေတံချသည်ဖြင့်မော်ကြည့်လိုက်လေလျင်မိမိရည်သည်မိုးအေးသည်ဖြစ်၍တာဘတ်တာအင်ကြီးမိကိုယ်ရောင်ကလေးကိုစိန်ချဲသည့်တက်၍ရှမ်းလုံကြီးအချူရင်ကိုဝုတ်လျက်အခန်းတွင်းသို့ဝင်လာလျင်ရှေးခါကထက်ပင်လှပချောပေါ့လေသည်ဟုခင်စိန်ရှိစိတ်၌အောင့်မေ့မိလေ၎င်းနောက်စကားချူတာပြူခါသောမျက်နှာထားနှင့်ခီးပက်လာတယ်မှတ်တယ်နေတာနေပါရှင်နေတာနေပါဟုတ်ခင်စင်ကြီးထမြပြုတ်ဒီကိုမထအောင်ပြောပြီးခင်စင်ကြီးဤဖြော့တော့ကြုံလီတော့မျက်နာကိုမြင်သည်ဖြင့်ဒီပကန်းလို့လားရှင်မိတိရေနာပလီယူခဲ့ပါဟဲ့ဟုတ်ပြောရနေပါစေရှင်ကျမနေကောင်းပါတယ်နည်းနည်းခီးပန်းတော့တခုပါပဲကိစ္စမရှိပါဘူးလက်ဖက်ရည်များပေးပါဟဲ့မိနစ်ဓမင်းတော့ကျမတို့အရာ9နာရီလောက်မှစားတယ်ခုပဲကျမလက်ဖက်ရည်တောက်ပေးပါပြီနေပါစေဆရာမကြီးရတာနေကောင်းမှမရဘူးအာနာလို့ဖြစ်မနေနဲ့နော်အိမ်ညာမှာအညောင်းဖြေသွားပြီလှည့်ခြင်း
လဲ့နေပါအောင်လားကိစ္စမရှိပါဘူးကျမကဒီလိုပါပဲနေမကောင်းလို့မဟုတ်ပါဘူးရန်ကုန်ကဆရာကြီးကဆရာမကြောင့်ကောင်းကောင်းရေးလိုက်ရှာတယ်ကျမတို့ကအမှန်သဘောကျမှာပါပဲတဲ့ကျမတို့ကသဘောကျတာနဲ့ကြီးလဲမပြီးသေးဘူးရှင်နှစ်ဦးလုံးတယောက်တယောက်သဘောကျမှာတော်တာကိုမဟုတ်လားရှင်မန္တလေးများအရင်ကရောက်ဘူးပါသလားရှိတော့ကရောက်ဘူးပါရဲ့ယောက်ျားဆုံးတာဘယ်တော့ကြာပြီလဲကျမမပြီးတင်နေစာထဲမှာဒီလိုပါတယ်မှတ်လို့ဟုတ်ပါတယ်ရှင်ဒီလိုပဲပါပါတယ်ဆုံးနာတော့တော်တော်ကြာပါပြီခုပြောပြီးရင်ခင်စင်ကြီးမှာမိမိကြီးအာပြောခဲ့သည့်အတိုင်းတေခွဲကွဲရခြင်းသည်ရှင်ခွဲကွဲရခြင်းထက်ကောင်းလေသေးတော်သည်တေသူမှာလမ်းဆုံးဖြစ်၍မြင်ရတော်မူမဟုတ်ဟုစိတ်နှလုံးကိုဒုံဒုံချလိုက်ပြီးဖြစ်သောကြောင့်နှစ်ကြာလျှင်အလွမ်းပြေရန်ရှိလေသေးသည်မိမိမှာမူဤသို့စိတ်ချရသည်မဟုတ်အရှင်လက်လက်ရှိလျက်နှင့်သာသမီလင်သားအမှတ်ဖြင့်ခေါ်ပြောခြင်းလျက်နှင့်ခေါ်ပြောခြင်းမပြုဘဲစိတ်ကိုနေ့စဉ်ချုပ်တီး၍နေရတော်မူဟုအောင်းမိန်နေစဉ်မိမိကြီးကကျမအခုတင်ရမယ့်ကလေးတွေကကျမကလေးတွေမဟုတ်ဘူးတိပြီးမှတ်တယ်ကိုထွန်းမြတ်အရင်မိန်းမကမွေးခဲ့တဲ့ကလေးတွေကိုထွန်းမြတ်နဲ့မွေးတာမဟုတ်ဘူးလားခုမခံချင်းသဖြင့်ထောက်လိုက်ရာကိုထွန်းမြတ်နဲ့မွေးတာပေါ့အကလေးတွေကလည်းအပေါင်းကြီးတနာစရာကောင်းနေမိန်းကလေးကတာပြီးတနာဖို့ကောင်းနေသူတို့အမိကပြစ်သွားတယ်ရှင့်သူတို့မေလဲသေးပြီဆိုခုပြောရင်မိမိကြီးလည်းမကြားသဖြင့်ကိုတို့မြတ်အရင်မိန်းမကစီကဲကြီးဥထင်ကျော်သမီးပေါ့မိန်းမချော်မိန်းမလာပါပဲသို့တော်လင်းတော့တဲပြီးဂယူးဆိုင်ပုံမရဘူးဂယူးမဆိုင်လို့ဒီလိုဖြစ်သွားရတာပေါ့ခုပြောလေထိုခါခင်စိန်ကြီးသည်စကားမပြောဘဲနေလျင်မကောင်းသဖြင့်တဲဝမ်းနေဖို့ကောင်းနေခုပြောရာဟုတ်တယ်ရှင်ကလေးတွေအတွက်တော့ဝမ်းနေဖို့ပါပဲမိန်းမအတွက်တော့တဲဝမ်းနေဖို့မလိုပါဘူးဒီလိုကောင်းတဲ့ယောက်ျားများဒီလိုလုပ်ရတာကျမအံ့ဩလားရှင်လည်းပေါင်းကြည့်တော့သိပါလိမ့်မယ်အင်မတန်ကအင်မတန်ဖြောင့်နဲ့လူတစ်ပါးစိတ်ချမ်းသာအောင်အင်မတန်လှုပ်တတ်တယ်ရှင်သူနဲ့ထွက်ပြေးသွားတဲ့အကောင်ကတော့အလကအကောင်ပဲစိတ်သဘောပြောပါတယ်အယုတ်ကြီးကတော့သနာကမပါပဲသို့သောလင်းဆိုတော့လူယောက်ကလေးချောတာနဲ့ကြီးမပြီးသေးဘူးရှင့်သဘောကလည်းရှိသေးတာကိုခုပြောလေ၏ခင်စိန်ကြီးကမျက်မှန်မှုန်သည်ဖြင့်အဝတ်နှင့်ပုတ်နေသည့်အဟံနှင့်နေလေ၏မိမိကြီးကဆက်လက်ပြီးအခုတော့အကလေးတွေတနာစရာကောင်းတာပါပဲအင်မတန်ရက်စက်တဲ့မိခင်ပါပဲရှင်ကျမတို့သူတို့မေတည်ပြီးမဟုတ်လားရှင့်ဟုတ်တယ်တည်ပြီးကလေးတွေကတော့မိခင်အကြောင်းခဏခဏပြောရှာကြတယ်မိနစ်ကပြောတယ်ဆရာမရှိတော့မပြောစေနဲ့ရှင့်နော်ဒီအကြောင်းကိုကလေးတွေလုံးလုံးမေ့ရင်ตาကောင်းတယ်အမိန်တော်ရာမင်းကလည်းမေ့စေခြင်းမပေါ့အိုးမေ့စေခြင်းမပေါ့ရှင့်ဘယ်နဲ့ပြောပါလဲသမီးအကြီးမမကြီးကဖြင့်ဆရာမကြည့်ဆုံးမပါရှင့်ဒီလိုများမဖြစ်အောင်ငယ်ငယ်ကတင်ကြပါဟုတ်ကဲ့ကလေးတွေကအခုတော့ရှင်းတဲ့အနေများသလားကျမနဲ့အနေမများပါဘူးဘယ်စောနဲ့အနေများတာပါပဲကျမကကလေးတွေနဲ့ရှုပ်ရှုပ်ထွေးထွေးမနေတတ်ဘူးကျမရဲ့ကလေးကြည့်ရင်လဲကြောင်ပို့လိုက်မှာပဲတချို့မိခင်များကဆုံးမပုံနေရာမကြဘူးရှင့်ကျမတွေ့ဘူးတယ်တချို့ကတော့လဲကိုလှပအောင်ချဲလဲဝှက်စားပြီးကလေးကိုလုံးလုံးဂယုမဆိုင်ပဲထင်းတယ်လို့ပေါက်လို့ပြစ်ထားကြတာလဲရှိတာပေါ့လေဒီဟာမျိုးပြောတာမဟုတ်သေးဘူးဒီလိုမိခင်မျိုးကတော့စကားတဲ့တောင်ထည့်ပြောဖို့မရှိပါဘူးဒီပြင်မိခင်တစ်မျိုးရှိသေးတယ်ဘယ်လိုဟာလဲဆိုတော့ကလေးကိုအလိုလိုက်ခြင်းတဲ့အခါတိတ်ပြီးအလိုလိုက်ချော်ရမယ်နေရာချက်တင်းတင်းပြောရမယ်နေရာကျတော့ချော့ဒီကတလေကျစိတ်ဒုန်နေတဲ့အခါနဲ့တွေ့တော့ကလေးကခံရလို့မှတ်လို့နှဲ့ရောဒီတော့မှတိတ်ပြီးရိုက်ကြောဒီတော့အလကကလေးနာတာပဲကြောက်တာလည်းမဟုတ်ဘူးတော်တော်ကလေးကြီးပြင်းလာတော့ကလေးကလည်းအကြောက်မရှိတော့ဇူးလိုက်ညံလိုက်ပြောတဲ့စကားနားမထောင်မပူစားတမ်းရပူစားပူစားလို့မရတော့ငိုတော့အမေလှုပ်တဲ့လူကရိုက်ဒိန်းလူကြွကြွဆူရောဒီတော့ဖေလှုပ်တဲ့လူကအိမ်ဆူတော့စိတ်ညစ်တယ်လို့တော်ရထွက်လဲ
လဲရမလားလို့တော်တော်ကြာလင်မယားရမ်းဖြစ်ကြဒီလိုဟာတွေကျမမြင်ဘူးတယ်ဒီဟာဘယ်သူလိုလို့လဲအမေလောက်တဲ့လူကခလေးဆုံးမာတာနေရာမကျလို့လင်မယားမတည့်တာပဲခလေးကတော့တော်တော်ကြာကြောင်ရောက်တော့ဒီကလေးမျိုးပဲ့နေဖြစ်တယ်လဲသိလားကြောင်မာလဲအိမ်လိုပဲမှတ်လို့ဆိုလိုက်နှဲ့လိုက်လို့တော့ဆရာကဘယ်မိခင်လို့ဟုတ်နိုင်မလဲရရတာပေါ့ခလေးချင်းကြပြန်တော့ကိုသူကသာနိုင်ခြင်းနဲ့နိုင်ခြင်းပြီးအဖြစ်လည်းမရှိလာဘူးမနိုင်ရရင်စိတ်မချမ်းမသာဖြစ်တယ်ပြီးတော့မိခင်ဆုံးမလို့တော့ကလေးလည်းပျက်စီးလေမယားလည်းရံဖြစ်ဒီလိုဟာတွေကျမတွေ့ဘူးတယ်မှန်ပါတယ်ဒီတော့ဘယ်လိုလုပ်ရမလဲအလိုလဲသိပ်ပြီးမလိုက်နဲ့အလိုမလိုက်ဖဲလည်းမရှိနဲ့နေရာတိုင်းလည်းမျက်နှာသာမပေးနဲ့နေရာတိုင်းလည်းမရိုက်နဲ့ပြီးတော့ဘယ်နဲ့လုပ်ရမလဲတနေ့တခါတည်တည်ကြာကြာအနာခေါ်ပြီးသူ့တံမတက်ဖို့သူ့ပစ္စည်းမခိုးဖို့လိန်မပြောဖို့ဒီသုံးခုကိုငယ်ငယ်ကလေးကစပြီးဒါယာငင်းပြောင်းနဲ့ပြောရမယ်ဒီသုံးခုဟာမကောင်းကြောင်းမကောင်းတာလို့ရင်မဖြစ်ပေမဲ့အကြောင်းကိုမလုပ်ခင်ကဆုံးမနေရမယ်ကလေးချင်းချင်းချစ်ဖို့ညီကိုမောင်နှမချင်းတယောက်တယောက်ညာတာဖို့နိုင်တဲ့စည်းနဲ့မပြုတ်ဖို့ဒီလိုဟာကိုလည်းပြောရမယ်မကောင်းတာပြုတာတွေ့ရင်ဆုံးမပြီးကောင်းတာလုပ်တဲ့အခါကျရင်လည်းတစုံတစ်ခုဝယ်ပေးတာချီးမြှင့်ရမယ်ကျမဖြင့်ကျမကလေးကြီးရင်ဒီလိုပဲလုပ်မယ်မကောင်းဘူးလားရှင်ဟုတ်မိမိကြီးကပြောလေလင်ခင်စိန်ကြီးကကောင်းပါရဲ့ရှင်ဟူ၍သာထောက်၍ပြောလေထို့နောက်မိမိကြီးကဆက်လက်ပြီးဒီတော့မိခင်မရှိတဲ့အကလေးနှစ်ယောက်ကိုဟိုတစ်ယောက်ကတော့ငယ်ပါသေးတယ်ရှင်ကမိခင်ကိုစားဆုံးမတွင်တင်ပါရှင်ကောင်းပါပြီရှင်ဒါနဲ့ကလေးတွေအားလုံးမာကြရဲ့လားမာကြပါရဲ့မောင်မောင်ကြီးကဖြင့်နဲ့နဲ့ချောင်းဆိုးတယ်အခုလဲစို့နေသေးလားစို့သေးတယ်လို့မဆောကပြောတာပဲဒီနေ့ကသူတို့ကြီးတော်အိမ်မဆောနဲ့သွားလဲကြတယ်ပြန်လာတဲ့နေ့ကချောင်းဆိုးလိုက်တာကိုထွန်းမြတ်ကတောင်စို့ရင်လုံးလုံးထပင်းပွဲကထားပြီးချက်ချင်းဆရာဝန်ကြီးကိုသွားခေါ်တယ်ဩသူတို့ကြီးတော်ကဒီမြို့မှာပဲလားဟိုးအနောက်နားတယ်မအေးမိမ့်မလက်ထက်ကတော့သူလည်းဒီမှာတူနေတာပါပဲကျမရောက်တယ်ဆိုမှသူပြောင်းသွားတယ်ကလေးကတော့အဆုံနာများဖြစ်လို့စို့ရင်ရသလားဒါဒီတော့မဟုတ်ပါဘူးကလေးဆိုတာတော်တော်ကြာပြောင်းသွားမှာပဲဒါနဲ့ရှင်ကလေးဘယ်နှယောက်ရဘူးတလဲ4ယောက်ရဘူးတယ်တယောက်ကတော့ငငယ်ကတည်သွားတယ်ဩကလေး4ယောက်တောင်ဆုံးဘူးတယ်ဘာယောဂာနဲ့လဲရှင်ဩတယောက်ကတော့ဒီယောဂာနဲ့တယောက်ကဟိုယောဂာနဲ့ဒီလိုပါပဲဟုတ်ခတ်တို့တို့ပြောလင်ယောက်ျားကအရင်လားကလေးကအရင်လားငယ်ကလေးကနောက်ယောက်ျားကအရင်ဟုတ်ခတ်ဆိုင်ဆိုင်ပြောလေမိမိကြီးလဲဆ ्याम သည်လင်နှင့်အကလေးတို့ကိုအောင့်မေ့သဖြင့်၎င်းတို့အကြောင်းကိုမပြောလိုရှာဟုမှတ်ထင်၍မိမိမေးမြန်းမိသည်ကိုမှားသည်ဟုအောင့်မေ့လျက်ရှင်ကြည်ရတာဆ ्याम နဲ့လည်းမတူပါဘူးမလွဲတာလို့သာလုပ်ရဆ ्याम လှုပ်ရှားမယ်လို့များမကြံမိဘူးမှတ်တယ်ဟုမေးလျင်ခင်စိန်ကြီးကဤကဲ့သို့အဖြစ်မျိုးကိုတွေ့ကြုံရမည်ထင်မည်နှင့်ဝေးစွာဟုအောင့်မေ့၍အနည်းငယ်ပြုံးလျက်ကွာကြည့်ပါရှင်စိတ်မကူးမိပါဘူးကျမလဲလူမြင်သည်သားပဲရှင်ပြောပုံဆိုပုံမူရာကြည့်ရတာအရာရှိသားသမီးတဲကပဲဒီလိုပေါ့လေအခက်မတင်တဲ့အခါလောက်ကြရတာပေါ့ယောက်ျားဆုံးတော့ကဘာမှမကြင်ဘူးမှတ်တယ်ကျမယောက်ျားဆုံးတော့အကုန်ဆုံးတာပဲဒါနဲ့အမိန့်တော်ရမင်းမပြန်သေးဘူးမှတ်တယ်ဒီကနေ့နဲ့နဲ့မိုးချုံမယ်ပြောသွားတယ်ဟုတ်မိမိကြီးကပြန်ပြောနေစဉ်မိနစ်သည်6လသားခန့်ရှိသောအကလေးတစ်ယောက်ကိုချီ၍အခန်းစဉ်သို့ဝင်လာပြီလျင်မိမိကြီးအားပေးလေ၏မိမိကြီးလည်းအကလေးကိုနှမ်းရှုပ်ပြီးနှုတ်တိုက်လျက်ခင်စင်ကြီးအနီးသို့လာပြီလျင်နဲ့လေကျမကလေးကမလာဘူးလားရှင်ဟုတ်ချစ်ခင်သောမိခင်သည်မိမိကလေးချောလာသည်ကိုဂုဏ်တင်၍ပြောလျက်ရှိသောအသံဖြင့်မေးလျင်ချောပါတယ်ရှင်တဲချောသို့တော်လဲမိကရောနဲ့တော့မတူဘူးဟုတ်တယ်ရှင်ကျမနဲ့မတူသူ့အဖေနဲ့တူတ
တကယ်သူ့အဖေပဂရီပဲကိုထွန်းမြတ်ကိုရှင်မြင်တော့ဟုတ်ပြောရင်မိမိရည်သည့်တစ်စုံတစ်ခုကိုနားဆ ảy ၍နေလင်ခင်စိန်ကြီးကမိန်တော်ရာမင်းကလူကျော်မှတ်တယ်ဟုတ်ပြောရာဟုတ်တယ်ရှင်လူကျော်ပါပဲသို့တော့ကိုထွန်းမြတ်ကချောတာဒီလောက်ချီးမွမ်းမရှိပါဘူးလူကျော်တွေကတော့ပို့ချပါရဲ့သို့တော့ဒီလိုချက်တည်းရှိတဲ့မျက်နှာဒီလိုအသိသေးတဲ့မျက်နှာထဒီလိုမြင့်မြတ်တဲ့စိတ်သဘောထားမျိုးတော့ရှာမတွေ့ပါဘူးရှင်သူနဲ့တည်တဲ့လူတိုင်းကသူကိုယုံသေးတယ်ချစ်ခင်တယ်မျက်နှိုးတယ်ယုံကြည်တယ်လူငယ်ပေမဲ့အင်မတန်တိတ်ခါရှိတာကိုရှင်သူ့မချစ်ခင်တာသူ့အရင်မိန်းမတယောက်ပဲရှိတယ်ဒါကြောင့်ဒီလိုလေးမျိုးရပြီးမှသူတစ်ပါးနောက်မြန်လိုက်သွားဖို့မပြောနဲ့ကြည်ယုံကြည်တာတောင်ကျမဖြစ်အံ့ဩပါရဲ့ရှင်ဟုတ်ပြောလင်ခင်စိန်ချီမှအနေရခက်လာသဖြင့်တက်ပြင်းသာချ၍နေရလေ၏ထို့နောက်မိမိကြီးကဟုတ်လာပြီကုထုမြတ်တင်းမုံချုပ်ပါပဲကလားဟုတ်ပြော၍အကလေးတစ်ဖက်နှင့်အခန်းဖောက်မှသွား၍ကြိုလေလင်ခင်စိန်ချီမှမိမိလည်းမောင်ထွတ်မြတ်ယုံပြန်ချိန်၌ဤကဲ့သို့အကလေးကိုချီလျက်ကြိုခဲ့ဘူးသည်များကိုသတိရမိရှာသဖြင့်နေမထိထိုင်မထိဖြစ်ရှာလေ၏မောင်ထွန်းမြတ်လည်းအခန်းသွင်းသို့ဝင်လာပြီးလျှင်အခြားသူရှိသည်ကိုမသိသဖြင့်အကလေးကိုယူချီ၍မိမိကြီး၏ပါးကိုလက်ဖြင့်ပြောင်လောင်တို့လိုက်သည်ကိုခင်စိန်ကြီးမြင်လေလျှင်မမြင်လိုလှ၍မျက်နှာကိုလက်နှစ်ဖက်ဖြင့်အုပ်လျက်နေရလေ၏မိမိကြီးကဆ ਿਆ မရှိချောင်းကိုမျက်ကြည်ပြလိုက်သဖြင့်မောင်ထွန်းမြတ်လည်းမျက်နှာပူပူနှင့်ခင်စိန်ကြီးဘက်သို့လှည့်၍ဆ ਿਆ မမက်ခင်ကြီးဆိုတာမှတ်တယ်ရောက်တာတော်တော်ကြာပြီလားခမစာပို့ကြီးနဲ့ပါလာတယ်မှတ်တယ်ဟုတ်ပြောနေကြဖြစ်သည့်အတိုင်းဖော်ဖော်ရွေရွေမျက်နှာထားဖြင့်နှုတ်ဆက်လျင်ခင်စင်ကြီးမှာမောင်ထွန်းမြတ်၏မျက်နှာကိုမော်၍မကြည့်ပဲစကားတစ်ခွန်းလောက်သာပြန်၍ပြောလေ၎င်းနောက်မိမိကြီးကကိုရမြဒီနေ့ဆိုးလာကြီးကမိုးကျုပ်လိမ့်မယ်ပြောသွားတယ်မှတ်တယ်အမှုတစ်ခုကဒီကနေ့ပြီးအောင်စစ်မယ်မှတ်တယ်တက်တည်မစုံလို့ရက်လွဲလိုက်ရတယ်ဒါနဲ့ခမဲတော်ကြီးလမ်းတွေ့ခဲ့တယ်မိမိကြီးဟုတ်လားမမေဘယ်နဲ့ရှိတယ်လဲအလကားဘာမှဖြစ်တာမဟုတ်ပါဘူးကွတဲ့ဒါပဲပြောတယ်ဒီပြင်လဲမေးလို့မရဘူးဘယ်ပြောတော့ဒီလိုပါပဲမေမေဖြင့်အလားယောဂါကြီးပြောတာပဲဒါနဲ့ကျမအကျဉ်တစ်ခုရတယ်ဘာလဲသိလားဘာလဲချက်အမွေးမနှုတ်ပဲချက်စားမလို့လားဟုတ်ပြောရွေ့မေးလျင်ဟုတ်ပါဘူးရှင်ကောင်းပြောတာပါဖေဖေတော့သွားမယ်လို့ဆိုလို့နှစ်ရက်သုံးရက်နေရင်တော့ဒီတော့ဖေဖေမရှိတော့မေမေဒီအိမ်ခဏခေါ်ထားရအောင်မေမေလည်းအပြင်းပြေရောမကောင်းဘူးလားရှင်ဟာဟုတ်တယ်ကောင်းတယ်မိမိကြီးမိမိကြီးမရှိတဲ့နောက်ဒေါ်တော်ကဖွင့်စာမပြောတယ်အင်မတန်ပြင်းရှာတယ်တဲကောင်းတဲ့အချံမိမိကြီးတို့မိမိကတဲပြီးလဲမမရှာဘူးသားသမီးလဲအတူနေမရှိလို့တယောက်တည်းအင်မတန်ပြင်းရှာတယ်ဟုတ်ခင်စင်ကြီးဘက်သို့လှည့်၍ပြောလေခင်စင်ကြီးမှာဥကောင်းကိုညှက်၍ဘာမှပြန်မပြောဘဲရှိသဖြင့်မောင်ထွန်းမြတ်လဲအကလေးကိုမိအိမ်အနီးညှောက်ချီချချီလှုပ်လျင်အကလေးလဲမှန်အိမ်ကိုလက်ဖြင့်ဆွဲမိပြုတ်လျက်ပြော်မျိုးသည့်လက္ခဏာနှင့်ရေမောလေလေမောင်ထွန်းမြတ်သည်အကလေးကိုနန်းရှုပ်ပြီးနောက်မိမိကြီးထံပြန်ပေးလိုက်လေ၏မိမိကြီးလည်းမိနစ်ကိုခေါ်၍အကလေးကိုအပ်လိုက်ပြီးနောက်ထမင်းစားတောက်ကျ၍ပြီးလျင်ခင်စင်ကြီးသည်ခကြီးပန်းသည့်အတွက်အိမ်ယာသို့ဝန်ရံခွင့်ပြုပါဟုခွင့်တောင်း၍မိနစ်နှင့်အိမ်ပေါ်သို့တက်သွားလေ၏မိနစ်လည်းခင်စင်ကြီးနေရန်အခန်းကိုလိုက်၍ပြရာခင်စင်ကြီးမှာမိမိနေထိုင်ဘူးသောအခန်းတို့မှဖြတ်၍သွားရသဖြင့်အခန်းတွင်းသို့စောင်းမြောင်းကြည့်ရှုမိလေလျင်မိမိနေထိုင်စဉ်ခါခဲ့သို့တည်သက်ကောင်းမွန်စွာပြင်ဆင်၍ထားသည်ကိုတွေ့ရပြန်သည်ဖြင့်ဤအိမ်ခန်းတို့မှာမိမိ၏အခန်းမဟုတ်ခြေတော့ပြီဟုအောင့်မိလျက်မိနစ်နောက်ကသာလိုက်သွားလေမိနစ်လည်းရှေးခါကအမကြီးမချမ်းပုံနေသောအခန်းကိုပြ၍ဒီခမ်းမယ်ဆ ्याम အခမ်းပစ္စည်းတွေလည်းဒီမှာအခမ်းလည်းအကုန်လုံးကျမတို့ပြင်ပြီးသားပဲလိုချင်တာရှိရင်ကျမပြောနော်ကျမတို့လည်းဒီနာအခမ်းမှာပဲဟုတ်ပြော၍စဉ်းသွားလေ၏ရင်စင်ကြီးသည်အခန်းထွင်းသို့ဝင်သွားရာအခန်းမှာလဲကုတင်မှွေရာခန်းစီချင်းတောင်မဆာ၍တန်ရှင်းစင်ကြယ်စွာပြင်ဆင်လျက်ထားရာကုတင်အနီး၌လဲကလထိုင်တစ်လုံးနှင့်စပွဲကလေးတစ်ခုရှိရာစပွဲပေါ်၌ကမီးအိမ်တစ်ခုထွန်းလျက်ရှိလေ၏ရင်စင်ကြီးမှာမောင်ထွန်းမြတ်သို့လင်မယားကိုမြင်ခဲ့ရသဖြင့်ရင်လေးလှသည်နှင့်ကုတင်ပေါ်တွင်ပြစ်လဲလျက်မောင်ထွန်းမြတ်သည်မိမိနှင့်ဘာမှမဆိုင်တော့ချေအခြားသူတို့ဦးလင်းဖြစ်ချေပြီမာသည်၎င်းအားနာမည်ကိုမှ
ခေါ်ဝန်သည်မဟုတ်၎င်း၏အစီကံလာကစားမျှသာဖြစ်ချေတော့သည်ဟုအောင်းမေစိတ်ကူးလျက်စိတ်နှလုံးမသားမယမ်းနှင့်တကိုယ်နှင့်ငုံမိရှာလေ၏ကျင်းစင်ကြီးထသွားလျင်မိမိကြီးကဆရာမကြီးအရမထူးဆန်းဘူးလားရှင်အင်ကြီးကြီးတွေကသူ့နဲ့လည်းမတော်ဘူးမြင့်မှန်မဲကြီးကလည်းတက်ထားလိုက်သေးတယ်အယုံမဆူဆိုတာဟုတ်ပြောလေမောင်ထွတ်မြတ်ကစဉ်းစားနေတော့အတန်ဖြစ်သူကြည့်တော့ဘသူမျက်နှာနဲ့တူတယ်လို့သူနဲ့တူတဲ့သူနဲ့ဘသူနဲ့တူလို့တော့မျက်နှာပြောပါလေအေးလေမျက်နှာဘာဖြစ်တယ်လဲရှင်ဘသူနဲ့တူလို့လဲဘသူနဲ့ရေလို့မဟုတ်ပါဘူးကဲမိမိကြီးလက်ဖက်ရည်တောက်ကြစို့ရတနာဘုံဝတ္ထုကြီးပိုင်း73ဤတွင်ပြပါပြီကျွန်တော်တို့တော်လန်ရီဒါမွန်နမနီယောက်ဖတ်ပြသွားတော့ဦးဂျင်းနဲ့နှစ်သက်ကြနိုင်မယ်လို့ယုံကြည်မျှော်လင့်ပါတယ်ရှေ့ဆက်ဖတ်ပြမယ်အပိုင်းများကိုလည်းဆက်လက်ခန်းစားနားဆင်ရင်းအားဖြည့်ပေးကြအောင်ခင်ဗျာကျွန်တော်လေးစားရတဲ့တော်လန်ရဲ့ညီကိုမွန်နမမြအားလုံးဘေးကင်းရန်ကင်းအန္တရာယ်ကင်းကြပါစေခင်ဗျာကျွန်တော်စာဖတ်သူလင်းလူဦးပါ